ချစ်တော်ညီကိုမောင်မတို့အားလုံးပဲခရစ်တော်၌မင်္ဂလာပါမနေ့ခင်းလေးမှာခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်။တရားရမနေ့ခင်းလေးမှာအသက်ရှင်တဲ့နှုတ်ဘတော်ကိုတန်ရှင်တဲ့နှုတ်ဘတော်ကိုနားထောင်ဖို့ရင်အတွက်အအူးဆုံးအတူတကွာဆုတောင်းကြပါစို့။ကောင်းမြတ်ဆုံးလင်တော်မူပြီးတရားမြတ်ကိုနေ့ရက်စဉ်တိုင်းကြည်ရှုဆောင်မကောင်းချီးပေးနေတော်ဖာမြတ်စွာဘုရားကျေးဇူးတင်နေ။အမောင်ညမှာအကောင်းဆုံးအိပ်ဆက်နားယူခွင့်ရသည်တော်မကတရားရောမနေ့ခင်းလေးမှာနိုးထားခွင့်အသက်ရှင်ခွင့်အသက်ရှင်တဲ့နှုတ်ဘတ်တော်ကိုကြားနာခံယူခွင့်ပြုတဲ့အတွက်ကိုရောဖရားနာမတာ၍ဘုံကြီးပါစေကျေးဇူးတော်ချီးမွမ်းပါတယ်ဒီချိန်ဒီနာရီကိုကိုရောလက်တော်ထက်အနံပါတယ်တန်ရှင်တော်ဝိညာဉ်တော်ဖရားဒီကျွန်တော်တို့ဟောကြားတဲ့သူရောကြားနာတဲ့သူရောပေါ်မှာနှုတ်ကပတ်တရားဒီတနာတော်မြတ်အားဖြင့်ထိမိ၍တီးဆောက်စရာဖြစ်စေပါမိအကြောင်းအချိန်နာရီကိုကိုရောလက်တော်ထက်အနံဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းကြပါဖရားသခင်အာမင်ဂျေဇုတော်ကိုချီးမွမ်းပါတယ်ချစ်တော်ညီကိုမောင်တော်တို့ဒီကနေ့မနေ့အားလုံးနဲ့ဝေငှချင်တဲ့ခေါင်းစဉ်လေးကခရစ်မတ်မှာစင်ချင်စရာအချက်အပိုင်းလေးဖြစ်ပါတယ်အခုဒီတရက်နေ့ရက်အတွင်းမှာခရစ်မတ်ယာဒီကာလဖြစ်တဲ့အတွက်ခရစ်မတ်ဒီပွဲကာလမှာစင်ချင်စရာအချက်တွေကိုတင်ပြနေတာဖြစ်ပါတယ်တချို့ကိစ္စတွေကကျွန်တော်တို့လှုပ်တာလှုပ်နေတာအပြစ်မှန်းတော့ကျွန်တော်တို့မသိဘူးအိုမှာအရက်တောက်ပြီးမှခရစ်မတ်ကိုကြိုဆိုခြင်းနော်မိုးယူပြီးတော့မှရန်ကားခြင်းတို့မဟုတ်ကေရိုစင်ထွက်တဲ့အခါမှာဧဝံဂေလိကိုခုတုံးလုပ်ပြီးတော့မှအလွန်ဝင်လိုက်ရှာခြင်းအဲ့ဒီအရာတွေကဘုရားသခင်မနစ်သက်တဲ့အရာတွေဖြစ်တယ်လို့ကျွန်တော်စံစာအရာကျွန်တော်ရှင်းပြသွားပြီးသွားပြီဆိုတော့ဒီနေ့အပိုင်းလေးမှာနောက်ထပ်တစ်ချက်နဲ့အတူတူကစင်ချင်ခွာယူခြင်းပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ခရစ်မတ်ဆိုတာပျော်ရွှင်စားတောက်ပွဲတစ်ခုပဲမဟုတ်ပါဘူးခရစ်မတ်ဆိုတာသခင်ယေရှုခရစ်တော်ရဲ့ကယ်တင်ဖို့ကြွလာခဲ့ခြင်းကိုအောက်မေ့တည်ရတဲ့ပွဲဖြစ်ပါတယ်။ဒီကနေ့အဓိကပြောမယ့်အချက်ကဒီတစ်ချက်ပါပဲ။ဒါပြောမယ်နော်။ခရစ်မတ်ဆိုတာပျော်ပွဲစားတောက်ပွဲတစ်ခုပဲမဟုတ်ပါဘူး။ယေရှုခရစ်တော်ရဲ့ကယ်တင်ဖို့ကြွလာခဲ့တဲ့ကယ်တင်ခြင်းကိုအောက်မေ့တည်ရတဲ့ပွဲပါ။အဓိကတော့စားတောက်တာကိုစင်ချင်းစေခြင်းနဲ့ခရစ်မတ်ရောက်ပြီဟေးဆိုလို့ရှိရင်စားတောက်ကြတယ်ဟုတ်တယ်နော်။အခုနားထောင်နေတဲ့မိသားစုတွေညီကိုမောင်မတွေတင်တို့ရဲ့မိသားစုတင်တို့ရဲ့အသင်းတော်မှာဘာတွေစားတောက်လဲတော့မသိဘူးစားတော့စားတောက်မှာပဲเนาะအထူးသဖြင့်တချို့ဆိုဝက်တက်ကြတယ်ဝက်တက်ပြီးတော့မှအိုးဝက်အသားနဲ့အမျိုးမျိုးလှုပ်ကြတယ်တချို့ဆိုလို့ရှိရင်ဟိုအကောင်ရဲ့အသားဒီအကောင်ရဲ့အသားအမျိုးမျိုးလှုပ်ကြတယ်အင်မတန်ပျော်ပါကြတယ်ဟုတ်တယ်เนาะဒါမားလာဆိုမမားပါဘူးခရစ်မတ်မှာအသားတွေစားတယ်ခရစ်မတ်မှာပွဲတွေလုပ်တယ်ပျော်ပါကြတယ်ဒါအမားတစ်ခုတော့မဟုတ်ပါဘူးဒါပေမဲ့ခရစ်မတ်ကိုအဲ့ဒီအစားအသောက်တစ်ခုနဲ့ပဲပျော်ခြင်းတစ်ခုနဲ့ပဲကန့်တတ်ထားတယ်ဆိုရင်မားသွားပါပြီ။ဘာကြောင့်လဲဆိုတော့ခရစ်မတ်အဓိကခရစ်မတ်ကပါလဲဆိုတော့ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုအောက်မေ့တာဖြစ်ပါတယ်။ယေရှုခရစ်တော်ငါတို့လူသားတွေအတွက်ကယ်တင်ဖို့ရင်အတွက်သူမွေးခဲ့တာပဲဒီအချိန်သူမွေးခဲ့တာပဲဆိုတာကိုအောက်မေ့တည်ရတာဖြစ်ပါတယ်။ Okay ကျမ်းချက်တစ်ချက်ဖတ်ပြမယ်နော်တိတိခန်းကြီးတစ်အငယ်15တိတိခန်းကြီးတစ်အငယ်15မှာယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ဟုသောစကားသည်တစ္ဆာစကားဖြင့်အကျွင်းမဲ့ခံယူအပ်သောစကားလည်းဖြစ်အပြစ်ရှိသောသူတို့တွင်ငါသည်အကြီးဆုံးဖြစ်၏ဒီစကားကိုဘယ်သူပြောခဲ့လဲဆိုတော့တမန်တော်ကြီးရှင်ပေါလုပြောခဲ့တာဖြစ်ပါတယ်တမန်တော်ကြီးရှင်ပေါလုကဘယ်လိုပြောလဲငါဒီအပြစ်ရှိတော်သူတို့တွင်အကြီးဆုံးဖြစ်တယ်အကြီးဆုံးဖြစ်တယ်ဘာလို့ရှင်ပေါလုကသူ့ကိုယ်သူအပြစ်အကြီးဆုံးရှိတဲ့သူဖြစ်တယ်လို့ပြောလဲဆိုတော့ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုငါယထားတယ်ဆိုတဲ့အရာကိုအတည်ပြုခြင်းဖြစ်ပါတယ်ဘာလို့လဲဆိုတော့ယေရှုခရစ်တော်ကအပြစ်ရှိတဲ့သူကိုလာကယ်တာလေအပြစ်မရှိဘူးဆိုတဲ့သူကိုကိုမကွန်ခံတဲ့သူကိုကယ်မလားမကယ်ပါဘူးဘာကြောင့်လဲဆိုတော့ကယ်တင်ခြင်းရဖို့ရန်အတွက်ယုံကြည်ဖို့လိုတယ်မယုံကြည်ခင်မှာတော့ယုံကြည်ဖို့လှုပ်တဲ့အခါမှာရှေ့မှာမလှုပ်မရတခုကအပြစ်ဝင်ချတောင်းပန်ရတယ်ငါအပြစ်သားပါလို့ဝန်ခံရတယ်โอเคငါအပြစ်သားပါလို့မဝန်ခံဘဲနဲ့ယေရှုခရစ်တော်ကိုယုံကြည်လို့မရပါဘူးဘာကြောင့်လဲယေရှုခရစ်တော်ကအပြစ်သားတွေကိုပဲလာကယ်တင်လို့ဖြစ်ပါတယ်တင့်ကိုတင်အပြစ်သားမဟုတ်ဘူးငါအပြစ်မရှိဘူးလို့အဲ့လိုပြောမှယေရှုကိုလာယုံမယ်ဆိုကယ်တင်ခြင်းရမှာမဟုတ်ပါဘူးဘာကြောင့်လဲတိလားအပြစ်သားကိုပဲကယ်တင်တဲ့ကယ်တင်ခြင်းမို့လို့လေတင်ကကိုကိုကိုအပြစ်ရှိကြောင်းမဝန်ခံဘူးဆိုဘလို့လို့ယေရှုတင်ကိုလာကယ်မလဲကယ်ဆရာမမလို့တာတင်ကကျွန်တော်တို့ကကယ်ဖို့လူနေလို့လာ
Okay, Kuku ke po luni de surago nale yame, a yin lakan yame. Bululu, Kuku ke po lulelo, can you yam lezro, nga a pishide, no, loma, kaima, pioma, suma, toma, lama, no, ah, a mu mu mara, sinzama, tu komare. Edi a mari jang ang yet wayama, no, kudu the bang yet the beta. Tajanga a pitache de, nga ketin po lu any day. Edi lu mu won can edu, ma ketin chinta yala rapsiba. And I might alumu pi alumu won kama yong ji ma be getting chiame no. A pim shiba guanga ma pim shiba alubiore to a yishu yong lumiabo. Simmane yong ji chin lem ho deva. Tajao, simpolu a balo diniam. A pishido to rode nga di a jizo pitelo balu biolesro. Yishu crypto di nga getting bibi surao popiach and lobjaba. A yishu crypto yong dalo a pijide to pitore lo to biora mobuno. ဒီစကားကိုရှင်ပေါ်လို့ပြောတဲ့အခါမှာသူတမန်တော်ဖြစ်နေတဲ့အချိန်မှာပြောတာနော်တချို့ကပြောတယ်ဒါရှင်ပေါ်လို့ကဘယ်လိုပြောလိုက်တာလဲတမန်တော်တော်ဖြစ်နေပြီသူအပြစ်ရှိသမျှကိုယေရှုခရစ်တော်ခွင့်လို့ပြီးပြီလေဘာလို့အပြစ်ရှိတော်သူတို့နဲ့ငါဒီအကြီးဆုံးဖြစ်တယ်လို့ဘာလို့ပြောလဲယေရှုခရစ်တော်ကိုယုံကြည်လိုက်လို့အပြစ်အကြီးဆုံးရှိတဲ့သူဖြစ်သွားတာလားမဟုတ်ပါဘူးသူပြောပြချင်တာကကယ်တင်ခြင
Sapat me so yin, ange se chao sakho ma sapat me so yin, payyata ki yin jizu ro jang a kye tin ya kera. Pachang le so ro yishu kito a apishi de tu la kye tin a le. Chito ni gu mao maru na thang le tu li. Tine chano le di taim bawe. Takin yishu kito wu mimi kye tin pa shen pi yong jibo so yin, chano ro shen po lulu apishi de tu pshite so ra. Min ta ya me, lakhan ya me, wongkhan ya me. Dama da lin tin kye tin chin ya ma. Daga Christmas yi ane ta ra we. Christmas yi ane ta ra ga ba le. Yesu Christi apisi do turu go kye tin chin ga I lo ka ro jwa la do mu ro saka di tisa saka pi. Yesu Christi bdu kye tin po le. Apisi de turu go kye tin po yen dwe lo ka go jwa la de. Di saka go te cha lo no, te cha na le ta no. Maho yin di gani chano ro a blu pi ni le so ro. Yesu Christo di apisi de turu go kye tin chin ga I lo ka ro jwa la de chano ro aya pa ya sa tao yao. Aya paya sata ya also Christmas ma aya paya sata po bela mo bahu. A dream can you add it a ya pide behalezuro. Ye shukrito general gating chingo. A dream can you add it a ya pide. Naha a pisi kede, ye shungo gating kede sura. Ao me the ya ya. Tayo sapo tau po be a diga matabane. Sapo tau po gale o malo miyam ho bahu no. Sapo tau po ale lo ya malo yawe. Low me swing let PC la machibo, Malo swing let PC la machibo. Dime, Alo Pio Papu yen to Sato Chajuidaro, imitan Momiade Le Tapa. Dime Sato Pueta Kuma, Betuima, Ayum Yoni Vane, Ye Shukito, Diga Pipazi, the Chua Christmas Poema, oh, low layara, no, Sabu Mu, a low low, or where a weirdo, a low low, no, wet that day a low low, who are low, da low, ah, Crito go near on my pin, I know. Bane to Lesro, Bamasagalo. ตองเนี่ยเลโลจ้อชิงแก่ပြီးတော့มาမျက်နှာချင်းမဆာနိုင်ဘူးခရစ်တော်နဲ့ခရစ်တော်နဲ့လေတပြောမယ်เนาะခရစ်မတ်မှာကျွန်တော်တို့ယေရှုခရစ်တော်ရဲ့မွေးနေ့ကိုကျင်းပနေတယ်ဆိုပြီးမှယေရှုခရစ်တော်ကိုအချိန်မပေးနိုင်ဘူးကျွန်တော်တက်တာထဲမှာအာယေရှုရဲ့မွေးနေ့ကိုငါတို့လှုပ်ပေးနေတာလေဆိုပြီးတော့မှအလုပ်ရှုပ်နေတယ်ကျင်းစာဖတ်ခြင်းဆုတောင်းခြင်းမလုပ်နိုင်တော့နေ့စဉ်လုပ်နေတဲ့ကျင်းစာ
sign lo mia de apshe pya ga di kane chano ro a lo a mya ji lou bi ro ma yesu ne a chain me ma pe nai de tu ne tu ni de yesu a twet be lou ni de lo lo ne yesu ne a chain ma pe nai a lo phit ni da a ra tong ne le lo jaw chin kai ma myanna chin sign lo mia de bwa be da chano sin chin ya me a ya no a sa taw ta khu ne be a lo shou ni de the creation ne be a lo shou ni de phya chao ma ho a si we a mya ji lou ma a lo shou ni de Bowman Panija, Jenza, Pachin, Su Town Chin, Bowman, Lonija, Wu Piu Chin, Payanakinesaga, Piochin, Malone, I know. Daga Sada, yet Joquin, Lequepe. Tatan Christmas Ma, Diari Uwe, Diga Matabane, Digaga, Tine Crypto, yet Patamushapare, Malone Dahima, Muipapua, Imdan Yijibare. No? Dilu Biola Lu, the Chua, Migam, Mime, Sia, Kriani, Wata Salu Yalula. Kriani, Wata Salu Miaulu, Tamahong Jema, Biore Mobula. Jenna Paji Mesuin, Tamahong Jemma Hobare, what Tamasaya Usura Yihare, Tamahong Jemma, Daro Tamahong Jenny, no? Tasuin, Digni Kriani, Balua Tasa Jalezro, Tamatiga Krianiga, Asata Pima, Kanta Chemma Pitaro Bau.
ဒီကနေ့တိုင်အောင်ဝတ်သားမစားတဲ့သူရှိပါတယ်စနေအတင်းတို့ဘာတို့ပေါ့နော်ဒါကိုတော့ဆရာတို့လက်မခံတဲ့အယူအဆဖြစ်ပါတယ်ကျွန်တော်တို့နိချင်းခရိယန်တွေနောက်ပြီးတော့မှကျွန်တော်တို့အလုံးဝဒီရီဖော်မာတွေလက်ခံထားတဲ့အရာကဝတ်သားကလည်းစားလို့ရတဲ့အထဲမှာပါပါတယ်တမာတိယုံကြည်သူတွေအတွက်ဒါဆိုရင်တမာတိယုံတမာတိထဲမှာဝတ်သားစားလို့ရပြီဆိုတဲ့ကြံချက်ရှိလားဆိုတော့ဝတ်သားတစ်ခုတည်းပဲမဟုတ်ဘူးနော်တခြားအားလုံးစားလို့ရပြီဆိုတဲ့ကြံချက်ရှိပါတယ်စားချင်းတောက်ချင်းဟာရှင်ဘောလူရဲ့စာဆောင်ကိုတေချာတော့ဖတ်ကြည့်ပါစားချင်းတောက်ချင်းဟာကျွန်တော်တို့လူတိုင်းလွတ်လပ်စွာရွေးချယ်လို့ရတယ်ဆိုတာဖော်ပြတာအစားအတောင်နဲ့ကိုကိုကိုလာပြီးမှအသေးမထိန်ချုံနဲ့လို့ကျမ်းစာထဲမှာဖော်ပြတယ်မစားတဲ့သူကယေရှုခရစ်တော်ဘုရားအတွက်မစားဘူးစားတဲ့သူကလည်းဘုရားအတွက်စားတာဒါကြောင့်စားချင်းတောက်ချင်းကတယောက်ကိုတယောက်မငင်းခုံနဲ့စားချင်တဲ့သူစားမစားချင်တဲ့သူမစားနဲ့လို့ဖော်ပြထားတယ်ဒါကြောင့်ဝတ်သားဒီကနေ့စားလို့ရလားရပါတယ်တမဟောင်းမှာတော့ဝက်သားမကောက်တော့ဘဇွန်ကအစအိုးအမျိုးမျိုးစားလို့မရတာတွေပေါ်ပြထားတယ်ဒါပိညာချက်အေးတီလာလူမျိုးတွေကိုပေးတဲ့ပိညာချက်ဒါပေမဲ့တတိထားပါဒီကနေ့ကျွန်တော်တို့ပိညာလက်အောက်မှာမရှိဘူးပိညာအထက်မှာရှိတယ်ဓမ္မတိယုံကြည်သူတွေဟာဂျေဇုတော်ခေတ်ကာလမှာရှိနေတဲ့အတွက်ပိညာခေတ်ကာလမှာမဟုတ်တော့ပါဘူးဘာနဲ့တူလဲဆိုတော့အာဒီပါလေ6တန်းအောင်မှ10တန်းဝင်တဲ့အခါမှာ6တန်းစာတွေကိုအသေးသွက်ကျက်စရာမလိုတော့ဘူးတွေ့ဘူးလားတမျိုးចောင်းသား10တန်းရောက်နေပြီ6တန်းစာပဲတော်တော်ကျက်နေတဲ့ចောင်းသားတွေ့ဘူးလားเนาะရှိချင်ရှိမှာပေါ့တယောက်တလေနည်းနည်းလေးဟိုဘာလဲတိတ်အာမူမမှန်တဲ့သူတွေဒါပေမဲ့ပုံမှန်မူမှန်တဲ့ចောင်းသားတွေက10တန်းစာကိုပဲသူဆက်ပြီးမှကြိုးစားတော့တယ်ဟုတ်တယ်เนาะ6တန်းစာကိုအောင်ပြီးသွားပြီဆိုရင်သူလှည့်ပြီးတော့မှမကြည့်တော့ဘူးဒီလိုအလွတ်ကျက်ဖို့ပေါ့เนาะမလိုအပ်တော့ဘူး10တန်းရောက်ပြီးမှ6တန်းစာကိုအလွတ်ထက်ကျက်နေရတဲ့အကြောင်းအရာမရှိပါဘူးဒီတိုင်းပါပဲဂျေဇုတော်ကာလဆိုတာပညာထက်မြင့်တဲ့အရာဖြစ်ပါတယ်ဂျေဇုတော်ကိုခံရတဲ့သူတွေကပညာထက်ကိုတာလွန်တဲ့ယုံကြည်သူတွေဖြစ်ပါတယ်အာမင်ဆိုတော့ပညာကအဲ့ဒီ credit တော်၌ပြည့်စုံသွားပြီကျွန်တော်တို့အောင်မြင်သွားပြီကျွန်တော်တို့ပြည့်စုံသွားပြီအဲ့ဒီပြည့်စုံအောင်မြင်သွားတဲ့အရာကိုပြန်ပြီးတော့မှအလွတ်ကျက်ဖို့မလိုပါဘူးအသေးဆောင်ဖို့မလိုပါဘူးဒါကြောင့်စားချင်းတောက်ချင်းနောက်ပြီးနေ့ရက်စောင့်ချင်းတချို့ကစနေဥပုပ်ကိုစောင့်ကြတယ်လေတမဟောင်းကျန်ကပြောတဲ့ဥပုပ်နေ့ကစနေနေ့ဟုတ်ပါတယ်ကျွန်တော်ထပ်ပြောမယ်နော်တမဟောင်းကျန်ကပြောတဲ့ဥပုံလေးကစနေနေ့ဖြစ်တယ်ဟုတ်တယ်ဒါပေမဲ့ဒီကနေ့ကျွန်တော်တို့ဘာလို့စနေနေ့ကိုမဆောင်ပဲတနင်္ဂနွေနေ့မှာဝတ်ပြုရတာလဲလူရင်းတူရှင်းပြောရမယ်ဆိုလို့ရှိရင်စနေကိုစောင့်တဲ့ဥပုပ်ဟာတမဟောင်းကျန်ရဲ့ပညာဖြစ်တယ်ဒါကြောင့်ကျွန်တော်ယုံကြည်သူတွေပညာလက်အောက်မှာမရှိတော့ဘူးရက်ကိုအသေးစောင့်စရာမလိုတော့ဘူးစနေမှာဖျားရှိခိုးမယ်ရလားရတာပေါ့ဒါပေမဲ့စနေမှာရှိခိုးမှရမယ်လို့ပြောရင်မားပါပြီတမတိကျမ်းမှာကျွန်တော်တို့တမတိကယုံကြည်သူတွေကပညာလက်အောက်မှာမရှိတော့ဘူး။ဒါဆိုရင်ဒီတနင်္ဂနွေနေ့ကိုဘာလို့ဝတ်ပြုကြရလဲဆိုတော့တနင်္ဂနွေနေ့ကဥပုပ်လို့တတ်မှတ်ပြီးမှဝတ်ပြုတာမဟုတ်ဘူးနော်။သခင်ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကိုအောက်မေးတဲ့အနေနဲ့ဝတ်ပြုကြတာ။ဒီကနေ့မှပဲဝတ်ပြုတာမဟုတ်ဘူး။ကနအိုးတမန်တော်ခေတ်ကလေးကအဲ့ဒီနေ့မှစုဝေးကြတယ်လို့ကျမ်းစာမှာအသိလင်းဖော်ပြတယ်။ဒါလို့ဆိုရင်နားလည်မယ်ထင်တယ်နော်။ဒါကြောင့်တနင်္ဂနွေနေ့ဒီကျမ်းစာကပြောတဲ့ဥပုပ်မဟုတ်ပါဘူး။ရှင်ပြန်ထမြောက်ရနေ့တခင်ဖျားနေဖြစ်ပါတယ်အဲ့ဒီနေ့မှာယုံကြည်သူတွေယေရှုခရစ်တော်ရဲ့ရှင်ပြန်ထောက်မြောက်ခြင်းကိုအောက်မေ့တဲ့အနေနဲ့ဝတ်ပြုကြတာဖြစ်တယ်ဒါဆိုရင်တမန်ကျင်းစာတမန်ဟောင်းကပြောတဲ့ဥပုပ်ကိုဘာလို့စနေဆိုတာတည့်ရက်သားနဲ့ဘာလို့မစောင့်လဲဆိုတော့ကျွန်တော်တို့စောင့်စရာမလိုအပ်တော့တာပါအဲ့ဒါပညာဖြစ်သွားပြီလေ6တန်းစာကြံခဲ့ပြီ10တန်းရောက်လာပြီဒါကြောင့်အဲ့ဒါတွေကိုသွားလို့စရာမလိုတော့ကျင်းစာမှာပြောတယ်လေဒါတွေကအရေးတာဖြစ်တယ်အရေးကိုထေရပါလေကိုထေရယေရှုခရစ်တော်ဒီကနေ့ကျွန်တော်တို့ယေရှုခရစ်တော်ကိုယ်တိုင်ရထားပြီးမှအရေးကိုပဲသောက်ဆောင်နေတယ်ဆိုရင်ယေရှုလည်းကျွန်တော်တို့အတွက်စိတ်ဆင်းရဲနေမှာပဲဒါကြောင့်ပိညာကိုအသေးဆောင်ဆရာလို့လားမလိုတော့ဘူးအသေးဆောင်ဆရာမလိုတော့ဘူးဒါပေမဲ့ဖတ်ရှုဖို့လိုလားလိုတာပေါ့ဖတ်ရှုဖို့လိုတာပေါ့အာ10တန်းရောက်ပြီးမှ6တန်းစာကို6တန်းကတင်တဲ့အရာတွေကျွန်တော်တို့အသက်တာမှာအသုံးပြုလို့လိုအပ်တယ်လားလိုအပ်တာပေါ့ဒါပေမဲ့အသေးချက်ဆရာမလိုတာဒါလို့ဆိုနားလည်မင်းထင်တယ်နော်6တန်းစာမှာပြောခဲ့တဲ့ဟိုဘာလဲပညာတွေကိုတန်းစာမှာတင်ခဲ့တဲ့ကျွန်တော်တို့အသက်ရှင်ပုံရှင်နည်းတွေကျွန်တော်တို့အတွက်တုံတင်ဆုံးမစာတွေ10တန်းရောက်လာတဲ့အခါမှာလုံးဝမလိုအပ်တော့ဘူးဆိုမှပြစ်ပယ်ဖို့မဟုတ်ပါဘူးတန်ဖိုးသူတန်ဖိုးနဲ့သူရှိနေသေးတယ်လေဟုတ်တယ်နော်ဒါပေမဲ့ကျွန်တော်တို့အသေးသွက်ကျက်စရာမလိုတော့တာအောင်မက်ရဖို့အသေးသွက်ကျက်စရာမလိုတော့တာဒီတိုင်းပဲလေတမဟောင်းကျန်းကပညတ်တော်10ပါးကအစပညတ်600ကျော်ရှိသေးတယ်တခြားအဲ့ဒီຢာတွေကိုအားလုံးအသေးဆောင်ဖို့လိုသေးလားမလိုတော့ဘူးဒါပေမဲ့မလိုအပ်တော့ဘူးပြစ်ရမယ်လားမဟုတ်ဘူးကျွန်တော်တို့အတွက်ပါဖြစ်လေထိရောက်တဲ့အရာတွေရှိနေပါသေးတယ်သူကမှန်တစ်ချက်လို့ကျွန်တော်တို့သတိပေးနေတာလေပညာဆိုတာမှန်တစ်ချက်လို့ကျွန်တော်သတိပေးနေတာဘာနဲ့တူလဲဆိုတော့ယောဂါစစ်တဲ့ဟာနဲ့တူတယ်ဒါပေမဲ့ယောဂါစစ်တဲ့ဟာကကျွန်တော်ယောဂါမကုသပေးနိုင်ဘူးပ
Pinya sura le di time be pinya sura le chenro maketi nai mu time tu balu pi nai le da apie ho de ho apie ho de sura chenro po pia nai le sura ai di ya di chenro atong piu lu ya te de time di kene di ka chenro lai na ya ma ka yesu khristo ye saka ro be yesu khristo ye saka ro the ma takhu be pa le chichin mitta chichin mitta yong ji tu le saung ya me pinya ka takhu be shi ro le aku di ba le tama ti yong ji tu le the ma chichin mitta jin sa the ma le byo le le chichin mitta shi lo shin pinya de a long pye song twa bi de ပါလို့လဲဆိုတင်ကသူများကိုချင့်သူများရဲ့အတက်ကိုတတ်မှာမဟုတ်ဘူးတင်ကသူများကိုချင့်သူများရဲ့အဥ္စာခိုးမှာမဟုတ်ဘူးတင်ကသူများကိုချင့်သူများရဲ့ပစ္စည်းဥ္စာတွေတတ်မှာမဟုတ်ဘူးဟုတ်တယ်နော်ဒါကြောင့်ချစ်ချင်းမေတ္တာထဲမှာပင်ရက်ဒီအားလုံးပြည့်စုံသွားတယ်ချစ်ချင်းမေတ္တာတစ်ခုရှိနိုင်ုံနဲ့တမဟောင်းကပင်ရက်ဆယ်ချက်အပါဝင်ပင်ရက်600ကျော်အကုန်လုံးတင်လုံနိုင်တယ်ဆိုတဲ့သဘောဖြစ်သွား
tau di bale sang si chin sa de pye do yong ji du ri lut let swa yue che khwin si ba le di ka ni oh a a lo pyo lai lo wa ta sa ko sa ya me lo ma so lo bu no jian ma yi ya ma sa chin bu so yin le ya ba le lut let swa yue che khwin si da mae sa lo ya la so lo sa lo le ya ba le jesus lo chin wai ma lut let swa sa tong khwin si ba le di ka ni yong ji du ri ma sa ya da na myo be shi de no na myo be a da ga ro ba le so lo a twei ne ကျွန်တော်တို့ ဒီ ပါလေ ယုတ်တု ရှေ့ ပူဇော်တဲ့ အစာ ဒါက တမန် ဟောင်းကျမ်းရဲ့ ပြည့်ညက် မဟုတ်ဘူးလေ နော် တမန် တစ်ကျမ်းရဲ့ ပြည့်ညက် ဖြစ်တယ် တမန်တော် ဝုထု ထဲမှာ တမန်တော်တွေက တပါး မျိုးသားကို ရေးပေးတဲ့ စာဆောင် ထဲမှာ ဒီ ပြည့်ညက် နဲ့ နှစ်ချက် ပါတယ် အာ ပြည့်ညက် လို့ ပြောတာ ထက် ဟို ပါလေ ချစ်ချင်း မေတ္တာ နဲ့ တောင်းဆိုခဲ့တာ တမန်တော်တွေက နော် ခရစ်တော် နိုင် တန်ရှင်တော် ဝိညာဉ်တော် နဲ့ အတူ နင်တို့ကို စာ ရေးပေးလိုက်တယ် တဲ့ အာ ကျန်တာ အကုန်လုံး လုပ်လို့ရတယ် စားလို့ရတယ် ဘာမှမဖြစ်ဘူးတဲ့ ဒါပေမဲ့ အသွေး နဲ့ ဒီပါလေရုပ်တုရှိမှာပူဇော်တဲ့အစာကိုတော့ရှောင်ပါဆိုမှရေးထွားတယ်။ဒါကတမာတိရဲ့စာရေးပေးတဲ့အရာအထူးစာရေးပေးတာကျွန်တော်တို့တပါးမျိုးသားကိုစာရေးပေးရနော်။ဒါကြောင့်ကျွန်တော်တို့ဒီကနေ့နှစ်ခုတော့တတိပြုပါ။အသွေးမစားပါနဲ့။ဒီပါလေရုပ်တုရှိပူဇော်တဲ့အစာမစားပါနဲ့။ဒါလို့ဆိုရပြီကျန်တာအထူးထွေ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 ထ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ီတခုပဲဘာသာချားမှာကြတော့တရိစံတွေမှာလည်းအားလုံးလူတွေနဲ့တန်းတူညီတူအဲ့လိုဗာလဲဝိညာဉ်ရှိတယ်ဆိုမှသူတို့ကခံယူတာဟုတ်ဒါပေမဲ့ကျွန်တော်တို့မှာကြတော့အဲ့လိုမဟုတ်ဘူးတရိစံမာတွေကဝိညာဉ်မရှိဘူးလူမှာပဲရှိတယ်တရိစံတွေကဘုရားသခင်ကျွန်တော်တို့တတ်စားခွင့်ပေးထားတယ်ဒါကြောင့်ကျွန်တော်တို့သူတို့မနှိမ့်ဆန့်ရပြီဒါပေမဲ့တတ်စားခွင့်ရလာဆိုရပါတယ်အပြစ်မရှိပါဘူးโอเคစိတ်ထဲမှာတအားတနာတယ်ဆိုရင်မဆိုင်လေရလာရတာပေါ့ကိုယ်တိုင်ရွေးချယ်ပါဒါပေမဲ့ဒါအပြစ်မဟုတ်ဘူးဆိုတာကျွန်တော်ဖော်ပြတာဖြစ်ဒါလို့ဆိုရင်နားလည်မယ်ထင်ပါတယ်ဏိကုံချိုးရအောင်เนาะဒီကနေ့ဝင်ငါသွားတဲ့ခေါင်းစဉ်လေးကခရစ်စမတ်မှာဆင်ခြင်စရာအပိုင်းလေးဖြစ်ပါတယ်အဓိကဆင်ခြင်သွားတာကခရစ်စမတ်ဆိုတာစားတောက်ပွဲတစ်ခုပဲမဟုတ်ဘူးယေရှုခရစ်တော်ရဲ့ကယ်တင်ဖို့ကြွလာခဲ့ခြင်းကိုအောက်မေ့တတိယတဲ့အရာဖြစ်ပါတယ်အဓိကအရာဒါကြောင့်တချို့ယုံကြည်သူတွေကဘလို့ဖြစ်လဲဆိုဟာဟိုခရစ်စမတ်မှာဝတ်သားကျွေးလားမသိဘူးဒီခရစ်စမတ်မှာအသားဘယ်မျိုးကျွေးလဲမသိဘူးဟာဒီအသင်းတော်မှာဟင်းရှစ်မျိုးကျွေးတယ်တွားရအောင်ဟာစားဖို့တောက်ဖို့ပဲလုပ်နေတယ်ဆိုရင်တင့်အတွက်ရင်လေးစရာပဲဒါကကျွန်တော်တို့စားဖို့တောက်ဖို့ရှာနေတဲ့သူကိုတတိပေးတာနောက်ပြီးတော့မှကျွေးတဲ့သူတွေအနေနဲ့လဲဟာဒီနေ့ဘာကျွေးရမလဲတချို့ဆိုလို့ချင်းအသင်းတော်မှာဟိုဘာလဲကျွေးဖို့ဘာကျွေးရမလဲဆိုတဲ့ဟာကိုပါလေအစည်းအဝေးထိုင်နဲ့စကားတွေများလာတယ်တယောက်ကိုတယောက်မပြောမဆိုတော့တချို့ဆိုအစားအသောက်ကြောင့်အစည်းအဝေးထိုင်မှခရစ်စမတ်တောင်မလာတော့တဲ့သူတွေရှိတယ်စကားများတော့လို့လေအမုန်းပွားတော့လို့ကျွန်တော်ပြောမယ်အဲ့လိုမျိုးဆိုရင်စာတန်ကြော့ကွင်းထဲရောက်သွားပြီစာတန်ကအစားအသောက်တစ်ခုလေးနဲ့အငင်းခုံလှုပ်ခိုင်းပြီးတော့မှဘုရားကျောင်းတော်မှာမလာတဲ့အထိတင့်ကိုပါဖြစ်လေကြော့ကွင်းမိစေတယ်တင်နားလေရမယ်ဒါစာတန်ကြော့ကွင်းဆိုတာဘာလို့လဲဆိုတော့စားတောက်ချင်းကအတီးကမဟုတ်ဘူးစားတော့တာအစည်းအဝေးထိုင်ရတာမှန်တယ်လေအစည်းအဝေးမထိုင်နဲ့လို့ပြောတာမဟုတ်ဘူးအသင်းတော်မှာတခခုလို့ဘာပဲဝယ်ဝယ်ဘာပဲကြွေးကြွေးအစည်းအဝေးထိုင်ရတယ်လေဒါပေမဲ့အစည်းအဝေးထိုင်တဲ့အခါမှာအဲ့ဒီအစားတော့တခုနဲ့ဘာဖြစ်လဲမျက်နာချလို့မရအောင်နှိမ်ချလို့မရအောင်တယောက်ကိုတယောက်ခွင်းလို့မရအောင်အသင်းလို့ရမလို့ပါဘူးဘာကြောင့်လဲခရစ်စမတ်ကဒါအတိတ်ကမဟုတ်လို့ပဲ
Christmas ka ke tin chin a di ka ke tin chin a di ka okay no da jaw a sa taw ne patat pi lo ma si we ba te cha lou ba da bi me nyin khon pi lo ma te wo te chi lo mya de thi ma lou ba ne da ka a sa taw jwe de tin daw ni ne sin chin ya me a ya de phit de chano jama lo sin chin ya ma sa de tu wo jwe de tu wo sin chin bo lo ba de Christmas so da sa taw de a ya ta khu be ma hou ba bu ta khin yesu christ daw ke tin pho yan twa မွေး ဖွာ ခဲ့ခြင်းကို အောက်မေ့ တတိယရာ ဖြစ်တယ် တင်း နှလုံး သားထဲ မှာ ကေတင်ရှင်ကို နေရာ ပေးဖို့ အင်မတန် အရေးကြီးတယ် အဲ့ဒါလေးကို နှလုံး သွင်းဖို့ ရန် အတွက် ခွန်အား ပေးလိုက်ရတာ ဖြစ်ပါတယ် တကယ်လို့ နား မလဲတာ ရှိရင် မင်းမြဲစရာ ရှိရင် စုတောင်း ခံစရာ ရှိရင် ဇာတ်တို့ တီးတန့် ဆက်သွယ်လို့ ရပါတယ် ဒီကနေ့ မနေ့ နှုတ်ကပတ်တော် တော့ ဒီမှာ ပဲ ရနာ ခွင့်ပြုပါ နားစင် ခံယူ တော်တဲ့ သူ အယောက်ချင်း စီတိုင်းကို ဘုရားရှင် တာ၍ ကောင်းကြီး ပေးပါစေတော့ အာမင်